ူမတူတဲ့အောင်မြင်မှုမျိုးတွေလိုချင်ရင်ဘယ်လိုလုပ်ရမလဲ။သူမတူတဲ့အလုပ်တွေကိုလုပ်ဖို့လိုပါတယ်။ဒီအတွက်လူတွေဘာတွေလုပ်နေကြသလဲဆိုတာကိုလိုက်ကြည့်ပြီးလိုက်လုပ်မဲ့အစားလူတွေဘာတွေလုပ်မနေကြသလဲဆိုတာကိုကြည့်ပြီးသူတို့မလုပ်တာကိုသင်လုပ်နိုင်ဖို့လိုပါတယ်။ပို့ပြီးသဘောပေါက်နားလည်သွားအောင်စတိုရီလေးတစ်ခုပြောပြပါမယ်။ David Gaffang ဆိုတဲ့လူတစ်ယောက်ရှိပါတယ်။သူကဂျူးလူမျိုးပါ Brooklyn မှာမွေးတဲ့သူ။ဒါပေမဲ့ Gaffang က Brooklyn မှာမနေခြင်းဘူး။ဒါနဲ့သူအသက်18နှစ်ပြည့်တော့ Los Angeles ကိုပြောင်းလာတယ်။ပြဿနာက Gaffang ကဘယ်နေရာမှမဖြစ်ဖြစ်မြောက်မြောက်မကျွမ်းကျင်ဘူး။ရသမျှအလုပ်အကုန်ပြုတ်တာပဲ။အဲ့ဒီလိုအဆင်မပြေတဲ့အကြောင်းကို Gaffang ကသူ့တငယ်ချင်းရုပ်ရှင်မင်းသားတစ်ယောက်ကိုပြောပြတယ်။အဲ့ဒီမင်းသားကလည်းသူ့လိုပဲဟိုမရောက်ဒီမရောက်ဒုက္ခရောက်နေတဲ့သူ။မင်းသားကဂက်ဖန်ကိုပြောတယ်။မင်းဘာမှမလုပ်တတ်ဘူးလား။ဒါဆိုရင်ဖြောပြေးအေဂျင့်လုပ်လေ။အေဂျင့်နေကိုကြည့်။သူတို့လည်းဘာမှမလုပ်တတ်ဘူးတဲ့။ဂက်ဖန်ကအဲ့ဒီစကားကိုအတည်ယူတယ်။ဝီလျံမော်ရစ်ဆိုတဲ့ဖြောပြေးရေးအေဂျင်စီမှာအလုပ်ဝင်ဖို့ကြိုးစားတယ်။ပေးစာပြန်စာတွေစာစီးတဲ့အခန်းမှာသူအလုပ်ရသွားတယ်။အဲ့ဒီအလုပ်ရဖို့ဂက်ဖန်မှာညာလိုက်ရသေးတယ်။ UCLA ကနေပွဲရထားပါတယ်ဆိုပြီးအလုတ်လျှောက်လွာမှာညာရေးလိုက်လို့အလုတ်ရသွားတာညာရေးလဲဘာမှမဖြစ်ပါဘူးဘယ်သူမှစစ်မာမှမဟုတ်ဘူးဆိုပြီးဂက်ဖန်ကစိတ်ချနေတာပေါ့ဒါပေမဲ့သူနဲ့တခမ်းတဲ့နေရာကြတဲ့ဝန်ထမ်းတယောက်အလုတ်ထုတ်ခံလိုက်ရတယ်ဘာလို့လဲဆိုတော့ပွဲမရပဲရပါတယ်ဆိုပြီးလျှောက်လွာမှာညာဖြည့်ထားတာမိသွားလို့ဒါဆိုပွဲရမရရုံးကတကယ်စစ်တာပေါ့ចောင်းကိုလှမ်းမိတာပေါ့တော်သေးတယ်ကက်ဖန်ကစာအဝင်အထွက်ရုံးခန်းထဲမှာအလုပ်လုပ်ရတာဆိုတော့ UCLA ကနေပြန်လာတဲ့စာကိုသူအရင်ဖောက်ဖက်ခွင့်ရသွားတယ်။ကော်ပိတ်ထားတဲ့စာအိတ်ကိုရင်နွေးငွေ့နဲ့ပြုတ်အောင်လုပ်ပြီးဖောက်တယ်။အထက်ကစာကိုဖတ်တယ်။စာလုံးတချို့ကိုပြောင်းတယ်။ David Gaffang ဆိုသည့်အမျိုးသားသည် UCLA မှဘွဲ့ရထားသူမဟုတ်ပါဆိုတဲ့စာကြောင်းကို David Gaffang ဆိုတဲ့အမျိုးသားသည် UCLA မှဘွဲ့ရထားပါသည်ဆိုပြီးပြောင်းလိုက်တယ်ပြီးတော့သူ့တတိယကလည်းဂက်ဖန်ကိုအလုတ်ကြိုးစားတဲ့သူဆိုပြီးအထင်ကြီးနေတယ်ဂက်ဖန်ကအလုတ်ကိုအမြဲစောစောလာတာကိုဒါနဲ့ဂက်ဖန်ကိုလစားတောင်းတိုးပေးလိုက်သေးတယ်ဒီလိုနဲ့စာအဝင်အထွက်ရုံးခန်းထဲမှာအလုတ်ဆက်လုပ်နေရင်ဂက်ဖန်တယောက်တခြားအေဂျင့်တွေဘာတွေလုပ်နေကြသလဲဆိုတာလေ့လာနေတယ်ဂက်ဖန်တွေးမိတယ်ဒီကောင်တွေတရက်တရက်ဘာမှလည်းမေမေရရမလုပ်ကြပါလားဖုံးတလုံးကိုင်းပြီးမဟုတ်တာတွေကြီးလျှောက်ပြောနေကြတာပဲ။ဒါများဘာခတ်တယ်လဲ။ငါလည်းပြောတတ်တာပေါ့။ပြီးတော့အဲ့ဒီအေဂျင့်နေအဓိကလုပ်နေတဲ့အလုပ်ကလည်းဘာလဲဆိုတာကိုဂက်ဖန်သတိထားမိသွားတယ်။နာမည်ကြီးပြီးသားအမှုပညာသမားတွေကိုပွဲတွေအတွက်လိုက်ချိတ်နေတာ။ဒါဂက်ဖန်အတွက်အထိပ္ပယ်မရှိဘူး။နာမည်ကြီးပြီးသားသူတွေကိုလိုက်ချိတ်နေတော့ပတ်စံပုံမကုန်ဘူးလား။ပြီးတော့ကိုနဲ့အလုပ်လုပ်ဖို့အားပေါက်အောင်ပြောယူရမယ်။အပြိုင်ဆိုင်အေဂျင်စီတွေနဲ့ဝိုင်းလူရမယ်။ဒီတော့နာမည်မကြီးသေးတဲ့အမှုပညာသမားတွေကိုလိုက်ရှာပြီးချိတ်တာပိုအဆင်မပြေဘူးလား။ပိုပြီးအထိတ်ပဲမရှိဘူးလားလို့ဂက်ဖန်တွေးတယ်။သူအတွေ့အတိုင်းသူလိုက်လုပ်တယ်။တခြားအေဂျင့်တွေအိမ်ပြန်ပြီးအနားယူနေကြတဲ့အချိန်မှာဂက်ဖန်ကလပ်တွေဘားတွေကိုဇက်တိုက်သွားတယ်။အဲ့ဒီမှာဖြောပြေနေကြတဲ့အဆိုသမားအတီးသမားတွေကိုလိုက်ရှာတယ်။နာမည်မရှိသေးတဲ့အမှုပညာရှင်တွေကိုရှာပြီးစာချုပ်ချုပ်တယ်။ဒီလိုနဲ့ဂက်ဖန်တယောက်ဝီလျံမော်ရစ်အေဂျင်စီမှာအအောင်မြင်ဆုံးအေဂျင့်တယောက်ဖြစ်လာတယ်။ဘလို့အောင်မြင်လာတယ်လဲဆိုတော့ဂက်ဖန်အသက်28နှစ်ပြည့်တဲ့အချိန်မှာသူ့ကိုယ်ပိုင်တေးထုတ်လို့ရထောင်နိုင်နေပြီ။ထုတ်လို့ရင်နာမည်က Asylum Records တဲ့။အဲ့ဒီထုတ်လို့ရတစိမ့်အောက်ကနေမွေးထုတ်ပေးလိုက်တဲ့အမှုပညာရှင်တွေထဲမှာ Neil Young ပါတယ်။Crosby, Stills and Nash သူတို့တွေပါတယ် The Eagles အဖွဲ့လည်းပါတယ်ပြီးတော့ Joni Mitchell, Jackson Brown, Tom Waits, Elton John, Judy Sills သူတို့တွေပါတယ်1980ခုနှစ်တစ်နှစ်လုံးမှာအောင်မြင်ဆုံးသောတေးစီးရီပေါင်းများစွာ Asylum ကနေထုတ်ပေးနိုင်ခဲ့တယ်1982ခုနှစ်ရောက်တော့ Get Fan အဲ့ဒီတေးတန်တွင်းကိုပြန်ရောင်းလိုက်တယ်သူကိုယ်တိုင်လည်းကုမ္ပဏီကနေနှုတ်ထွက်လိုက်တယ်နောက်9နှစ်အကြာမှာ Gaffin Record ကိုတည်ထောင်တယ်
ဒီတစ်ခါတော့ Donald Summer, Cha, Aerosmith, Guns and Roses, Nirvana, The Stone Roses စတဲ့အနုပညာရှင်တွေနဲ့အလုပ်လုပ်တယ်။ဒါပေမဲ့ Geffen အရန်စာချုပ်ချုပ်ချင်နေတဲ့အဆိုတော်တစ်ယောက်ရှိတယ်။အဲ့ဒီအဆိုတော်က John Lennon။တခြားတေးသံသွင်းတွေကလည်း John Lennon နဲ့အလုပ်လုပ်ချင်လို့တေမတက်ဖြစ်နေကြတယ်။ Geffen စဉ်းစားတယ်ဒီပြဿနာကိုဘယ်လိုဖြေရှင်းမလဲ။တခြားသူတွေမလောက်ရသေးတဲ့နီလန်ကိုသူရှာတယ်။တခြားသူတွေကဂျွန်လီနိုကိုဓာတ်ရိုက်ဆက်သွယ်ကြတယ်။ဂက်ဖန်တွေးမိတယ်။ဂျွန်လီနိုရဲ့ဇနီးယိုကိုအိုနိုကိုဘယ်သူမှအဖက်မလုပ်ကြပါလား။ဒါနဲ့ဂက်ဖန်ဂျွန်လီနိုကိုသွားမတွေ့ပဲယိုကိုအိုနိုကိုသွားတွေ့တယ်။ဂက်ဖန်တေးထုတ်လို့ရင်းနဲ့အလုပ်လုပ်ဖို့ဂျွန်လီနိုကိုတိုက်တွန်းပေးပါဆိုပြီးယိုကိုအိုနိုကိုပြောတယ်။ယိုကိုအိုနိုကသူ့ယောက်ျားကိုတဆင့်ပြန်နားချတယ်။ဂက်ဖန်တေးထုတ်လို့ရင်းနဲ့ဂျွန်လီနိုစာချုပ်ချုပ်ဖြစ်သွားတယ် Devil Fantasy Album ကိုထုတ်ဖြစ်သွားတယ်ဒီ Album ကဂျွန်လီနိုရဲ့အကောင်းဆုံး Album လို့လူတွေသတ်မှတ်ကြတယ် Get Fan တေးထုတ်လို့ရေးအရန်အောင်မြင်လာတယ်1990ပြည့်နှစ်ကျတော့ Get Fan အဲ့ဒီကုမ္ပဏီကိုပြန်ရောင်းလိုက်ပြီးထားခဲ့ပြန်တယ် Steven Stevet နဲ့ပူးပေါင်းပြီးတော့ရုပ်ရှင်ထုတ်လို့ရေးတစ်ခုကိုထောင်ဖို့ကြိုးစားတယ်ထုတ်လို့ရေးနာမည်က DreamWorks SKGSKG စာလုံး၃လုံးထဲမှာ G ဆိုတဲ့စာလုံးက Get Fan နာမည်။ Get Fan ရဲ့ချမ်းသာမှုကအခုဆိုလို့ရှိရင်ဒေါ်လာတန်း6000လောက်ရှိမယ်။ Get Fan အခုလိုအောင်မြင်လာတာသူများထက်ပိုတော်လို့လည်းမဟုတ်ဘူး။ပိုမြန်လို့လည်းမဟုတ်ဘူး။ပိုပြီးမချမ်းသာပိုပြီးညံမကောင်းတဲ့အပြင်သူများထက်ပိုပြီးပညာတော်နေလို့လည်းမဟုတ်ပြန်ဘူး။သူများတွေလုံနေတဲ့အရာတွေကိုကြည့်ပြီးငါသူတို့ထက်ပိုကောင်းအောင်လုပ်မယ်လို့လည်းမတွေးခဲ့ဘူးသူလုပ်ခဲ့တာတခုပဲသူများတွေကိုကြည့်တယ်သူတို့ဘာတွေလုပ်မနေကြသလဲဆိုတာကိုအရင်စဉ်းစားတယ်သူတို့လုပ်မနေတဲ့အရာတွေကိုလုပ်မှသူတို့မဖြစ်တဲ့အရာတွေကိုငါဖြစ်မယ်လို့တွေးတယ်ဒါပါပဲဒီအချောင်းအားလေးကိုတစ်အပေါင်းတစ်ညီမချင်းသုံးသူမတူးတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံနှုံတင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်